လူမှုခေါင်းဆောင်ဒေါက်ဆန်းစုကြည်ဦးဆောင်နဲ့ရခိုင်ပြည်နယ်တည်ငြိမ်အေဂျင့်ရေးအတွက်ကော်ဖီအန်နန်အကြံပေးကော်မရှင်ရဲ့အကြံပြုချက်အတိုင်းအကောင့်ထဲပေါ်ရမှာဘင်္ဂလားဒေ့ရှ်ကိုထွက်ပြေးရောက်ရှိနေတဲ့မွတ်စလင်ဒုက္ခသည်6သိန်းနီးပါးကိုပြန်ခေါ်မယ့်အစီအစဉ်ကိုစတင်တဲ့အနေနဲ့စစ်တွေမှာဆန္ဒပြခဲ့ကြပါတယ်။ဘင်္ဂလားဒေ့ရှ်မှာရောက်ရှိနေတဲ့မြန်မာနိုင်ငံကထွက်ပြေးသွားတဲ့မွတ်စလင်ဒုက္ခသည်တွေကို1993ခုနှစ်ကမြန်မာဘင်္ဂလားဒေ့ရှ်နှစ်နိုင်ငံကြားကသဘောတူညီချက်အတိုင်းပြန်လည်ခေါ်ယူမယ်လို့ဒေါက်ဆန်းစုကြည်ရဲ့ပြောဆိုချက်ကိုစတင်တဲ့အနေနဲ့စစ်တွေကဒေသခံတချို့နဲ့တန်ကာတချို့ကကန့်ကွက်ခဲ့တာဖြစ်ပါတယ်။အကြေပဲလက်ခံလာမယ်ဘလို့ပုံစံနဲ့လက်ခံလာမယ်ဆိုတော့ဆိုတာကပြည်သူကိုတိတိကျကျပေါ်ဆောင်ပေးသိနေလို့ကျွန်တော်တို့ယူဆပါတယ်။ဘလို့နေရာမှာထားမယ်ဘလို့ပုံစံမျိုးထားမယ်ဘလို့ပုံစံမျိုးစီစဉ်မယ်ဆိုတဲ့အကိုလို့လို့စီရမယ်။အကြေပဲနိုင်ငံသားပြည်ခွင့်ရှိတဲ့သူကိုနိုင်ငံသားပေးပြီဆိုတော့ကျွန်တော်တို့ကမမြင်လို့ပါဘူး။ဒါပေမဲ့နိုင်ငံသားပြည်ခွင့်မရှိပေးတဲ့နိုင်ငံသားပေးလိုက်မယ်။နိုင်ငံသားပြည်ခွင့်မရှိပေးတဲ့ဆက်ထားမယ်ဆိုရင်ဒါပြဿနာကိုကျွန်တော်တို့ရေရှင်းမှသူတို့ကပြောထားတဲ့လုံငန်းစဉ်300ရေရှင်းပဋိပက္ခကင်းဝေးဆိုတာဘယ်တော့မှဖြစ်လာမှာမဟုတ်ပါဘူး။ရခိုင်ပြည်နယ်ကိုကူညီထောက်ပံ့ဖို့အတွက်ပြည်တွင်းပြည်ပကစေတနာရှင်တွေကူညီလှူဒါန်းနိုင်ရေးလဲဒေါက်ဆန်းစုကြည်ကကော်မတီတစ်ခုကိုဖွဲ့စည်းခဲ့ပါသေးတယ်။နိုင်ငံတကာအသိုင်းအဝိုင်းနဲ့နိုင်ငံတကာမီဒီယာတွေကဒေါက်ဆန်းစုကြည်ဦးဆောင်တဲ့အစိုးရကိုသတင်းပတ်ပေါင်းများစွာဖိအားပေးမှုတွေရင်ဆိုင်နေရချိန်မှာပြည်တွင်းကလည်းအမျိုးသားရေးလှုပ်ရှားသူလို့သူတို့ဘာသာသူတို့နာမည်တက်ထားသူတွေကလည်းဒီမိုကရေစီအစိုးရကိုဖိအားပေးနေကြတာပါ။ဩဂတ်25ရက်နေ့ကအာဆာအကြမ်းဖက်သမားတွေဟာအစိုးရရဲခင်းတွေကိုလျှော့တပြက်ဝင်ရောက်တိုက်ခိုက်ပြီးနောက်အစိုးရရဲ့နယ်မြေရှင်းလင်းမှုတွေကိုစက်တင်ဘာ5ရက်နေ့အထိလုပ်ခဲ့ခြင်းအတွင်းလူမျိုးဖြုတ်တုတ်တင်မှုကြီးလုပ်ခဲ့တယ်လို့နိုင်ငံတကာအသိုင်းအဝိုင်းကဆွဆွဲခဲ့ပါတယ်။စက်တင်ဘာ5ရက်နောက်ပိုင်းအစိုးရတပ်ဖက်ကနယ်မြေရှင်းလင်းမှုတွေလုံးဝမရှိတော့တဲ့နောက်ပိုင်းမွတ်စလင်ဒုက္ခသည်တွေနယ်စပ်ကိုဘာကြောင့်ထွက်ပြေးရလဲဆိုတာသူသိချင်တဲ့အကြောင်းဒေါက်တာဆန်းစုကြည်ကပြောဆိုခဲ့ပါတယ်။ကုလသမဂ္ဂလူ့အခွင့်အရေးရုံးကတော့မြန်မာအစိုးရတပ်ဖွဲ့တွေကမွတ်စလင်တွေကိုမောင်းထုတ်ခဲ့ပြီးဒေသခံတွေကဒုတ်ဓာလက်နက်တွေနဲ့တိုက်ခိုက်မှုတွေကိုအစိုးရတပ်နဲ့ဒေသခံတိုင်းရင်းသားတွေတကြိတ်တည်းတညံနဲ့စနစ်တကျပူးပေါင်းကြံစည်ခဲ့တယ်လို့အစိုးရခန်းစာထုတ်ပြီးပြောဆိုခဲ့ပါတယ်။